Hello မင်္ဂလာပါကျွန်တော်ရဲ့ AutoCAD 2D-3D beginner course သင်ခန်းစာများကနေကျွန်တော်ပြန်လည်ပြီးတော့ကြိုဆိုပါရစေကျွန်တော်တို့ session ဒီနေ့မှာတော့ session 3ကိုဆက်လက်တင်ပြပေးပါမယ်ကျွန်တော်တို့ session 1 နဲ့ 2ကိုလည်းမကြည့်ရသေးရင်တွားရောက်ကြည့်ရှုဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုပါတယ်အဲ့တော့ကျွန်တော်တို့ session 1မှာဘာလို့ဆက်လေ့လာမှာလဲဆိုတော့ကျွန်တော်တို့ redo တို့ undo တို့ကိုကျွန်တော်ဆက်လက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်အဲ့တော့သင်ခန်းစာကိုရှင်းမဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပါသေးဘူးဆိုလို့ရှိရင်လည်း subscribe လေးလုပ်ပြီးအားပေးဖို့အတွက်ပြောချလိုပါတယ်။နောက်သင်ခန်းစာတွေအသစ်တွေတင်တိုင်းမှာ notification လေးတက်နေဖို့အတွက် subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့အတွက်ဖိတ်ခေါ်လိုပါတယ်။အဲ့တော့ကျွန်တော်တို့ရဲ့ session 3သင်ခန်းစာကိုဆက်ပြီးတော့လေ့လာကြရအောင်။အဲ့တော့ကျွန်တော် session 3မှာ category ကတော့ undo တွေ redo တွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ဘယ်လိုသုံးချလဲဆိုတာကိုကျွန်တော်ညီငယ်ညီမငယ်များကိုတင်ပြပေးလိုပါတယ်အဲ့တော့ကျွန်တော်တို့မှာအပြည့်ကျွန်တော်တို့စာကဲလေးဆွဲလိုက်မယ်ပေါ့နော်စာကဲလေးဆွဲရပေါ့နော်အဲဆိုရင်ကျွန်တော်တို့ undo ပေါ့နော်undo ပြန်လုပ်မှာပေါ့ undo ပြန်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံး command က keyboard ကနေ command ရိုက်တော့ပဲကျွန်တော်ပြောလိုပါတယ်ပြောပြပါမယ်အဲကျွန်တော်တို့ဒီဟာကိုကျွန်တော်တို့မလိုချင်တော့ဘူးနောက်ဆုံးမယ်ဆိုလို့ရှိရင် keyboard ကနေပြီး U enter လည်းနှိပ်လို့ရတယ် space bar ကိုလည်းနှိပ်လို့ရတယ် internet space bar မှာအတူတူပါပဲနော် enter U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  enter အဲ့လိုလေနောက်ဆုံးပြီးတော့ဖြတ်လို့ရပါတယ်ဟောတစ်ပြန်ထပ်ဆွဲဆွဲမယ်Okay U enter နဲ့မသုံးချင်ဘူးဆိုလို့ရှင်လဲ keyboard ကနေပြီးတော့ control Z နဲ့နောက်ကိုပြန်ဆုပ်လို့ရပါတယ် control keyboard ကနေ control Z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  အဲဆိုရင်ကျွန်တော်တို့နောက်ကိုပြန်ဆုပ်သွားပါတယ်ဒါကတော့ကျွန်တော် keyboard ကနေပြီးတော့ shortcut နဲ့နောက်ဆုပ်တာကိုကျွန်တော်ပြောချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒါတော့ undo ပေါ့နော်အဲ့ redo အဲ့ဒါတွေဘယ်လိုပြန်ခေါ်မလဲပေါ့နော်ပြန်ခေါ်မလဲဆိုလို့ရှင်ဟိုအပြင်ကျွန်တော်ဖြတ်ထားခဲ့တယ်ပေါ့ undo နဲ့နောက်ကိုပြန်ဆုပ်ထားတဲ့ဟာကိုပြန်ပြီးတော့လိုချင်တယ်ဆိုလို့ရှိရင် control keyboard ကနေဆိုလို့ရှိရင် control Y နဲ့ရပါတယ်အဲ့ဒါကျွန်တော်ပြန်ပြမယ်ဆွဲလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က undo လုပ်လိုက်တယ်ပေါ့နော် new enter ပေါ့ new enter အဲ့တော့ကျွန်တော်ပြန်ယူချင်တယ်ဆိုလို့ရှိရင် new enter ကိုပြန်လိုချင်တယ်ကျွန်တော်တို့ U enter နဲ့နောက်ဆုတ်ခဲ့တဲ့ဟာတွေ control Z နဲ့ပြန်ပြီးတော့နောက်ဆုတ်ခဲ့တဲ့ဟာတွေကို control Y redo ဒါမှမဟုတ်လို့ရှင် control Y ပေါ့နော် redo ဆိုပြီးတော့ command ကိုလည်းရိုက်လို့ရတယ်ဟောပြန်ရတယ် redo ကိုလည်းရိုက်လို့ရတယ် control Z ကိုလည်းရိုက်လို့ရတယ်control Y ကိုလည်းရိုက်လို့ရတယ်ပေါ့ဒီမှာကျွန်တော်နောက်တစ်ခုပြန်ဆုတ်မယ်နောက်ပြန်ဆုတ်မယ်ဆိုရင် U enter နဲ့ပေါ့ U enter နဲ့ဆုတ်လိုက်မယ်နောက်ပြန်လိုချင်တယ်ဆိုလို့ရှင် redo ကိုလည်းရိုက်လို့ရတယ် control Y ကိုလည်းနှိပ်လို့ရတယ် control Y နှိပ်လိုက်တာနဲ့ကျွန်တော်ပြန်ရမယ်ပေါ့ဒါကတော့ကျွန်တော် shortcut တွေနဲ့တွားတာပေါ့နော်အဲ့တော့ကျွန်တော် shortcut တွေနဲ့မတွားဘဲနဲ့အဲ့ကျွန်တော်တို့ဒီဘောကနေပြီးတော့ဒီ panel တွေကနေပြီးတော့ quick access bar တွေကနေပြီးတော့ကျွန်တော်ယူမယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဆွဲမယ်တစ်ခုကိုဆွဲမယ်ပေါ့နော်တစ်ခုဆွဲတယ်နောက်တစ်ဆောက်ကတစ်ခုဆွဲတယ်နောက်တစ်ဆောက်ကဒါပဲဆွဲပေါ့နော်ခုဆွဲလိုက်တဲ့မြတ် drawing တွေအကုန်လုံးကိုဟိုမှာပြန်နောက်ဆုံးမယ်ခုနကကျွန်တော် U enter control Z နဲ့နောက်ဆုတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် item နောက်မဆုတ်တော့ဘူးကျွန်တော်ဒီမှာဒီပေါ်မှာရှိတဲ့မြားလေးပေါ့နောက်ကိုဒီမှာ undo ဒါကဒီဘက်ကအရှိကိုညွှန်ပြထားတဲ့မြားလေးက redo အဲ့တော့ undo နဲ့ redo ကိုဒီဟာပဲကျွန်တော်တို့အလွယ်လောက်ကြမယ်ခုနကရေကျွန်တော်တို့က shortcut နဲ့ keyboard ကနေပဲ shortcut တွေဘယ်လိုသုံးလို့ရဆိုတော့ကျွန်တော်တို့သိအောင်ပြပေးခြင်းပဲဖြစ်ပါတယ်အလွယ်သုံးတော့ကျွန်တော်ဒီဘောကပဲသွားမယ်အဲ့တော့ကျွန်တော်နောက်ပြန်ဆုတ်မယ်ဆိုတော့ undo ဟောနောက်ဆုတ်သွားပြီနောက်ဆုတ်တယ်ပေါ့နော်အဲ့တော့ပြန်လိုချင်တယ်ဆိုလို့ရှိရင် redo ပါအဲ့လိုမျိုးပါနော်အဲ့လိုလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒါဆိုရင် undo နဲ့ redo ကိုနားလည်လိမ့်မယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့အချိန်ရေအတွက်နဲ့ကျွန်တော်တို့ undo လုပ်ချင်တယ်ပေါ့နော်အချိန်ရေအတွက်နဲ့ undo လုပ်ချင်တယ်အဲ့တော့ဒါ
ဒါလေးဆိုတော့ပြန်ပြပေးပါနော်။အားပြကျွန်တော်စာငယ်လေးတက်ဆွဲလိုက်တယ်။ဆွဲတယ်ပေါ့။အဲ့ကျွန်တော်တို့ကပြန်ဆုပ်လိုက်တယ်ပေါ့နော်။ဒါကျွန်တော်တို့လွယ်ရပဲ keyboard ကနေပြန်သွားတော့ဒီဟာပဲဆုပ်မယ်။1 နဲ့3ဆုပ်လိုက်တယ်ပေါ့နော်။အဲ့တော့ကျွန်တော်ပြန်လိုချင်တယ်အချိန်ယူတဲ့နဲ့ပြန်လိုချင်တယ်ဆိုလို့ကျွန်တော်ဘယ်လိုလုပ်မလဲ။အချိန်ယူတဲ့နဲ့ပြန်လိုချင်တယ်ဆိုရင်ဘယ်လိုလုပ်မလဲ။အချိန်ယူတဲ့နဲ့ပြန်ပြီးတော့သွားချင်တယ်ဆိုတော့ဘယ်လိုလုပ်မလဲ။အဲ့တော့အချိန်ယူတဲ့ပြန်လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က undo undo keyboard ကနေကြာပြီundo enter ဒီမှာ enter the number for operation ကျွန်တော်တို့ဘယ်နှခုလောက်တော့မလဲအမှပြီး3ခုပြန်လို့ကျင်တယ်ဆို3ခုရ4ခုပြန်နေတယ်ဆို4ခု keyboard ကနေကြာပြီးတော့ enter အဲဆိုကျွန်တော်တို့အချိန်ယူတယ်နဲ့ပြန်ပြီးတော့ရမယ်ပေါ့အဲဆိုရင်ဒါဒီလောက်ဆိုလို့ရှိရင်ကျွန်တော်တို့ undo နဲ့ redo နဲ့ကိုကျွန်တော်နားလည်လိမ့်မယ်လို့ညွှန်လဲပါတယ်ကျွန်တော် drawing တစ်ခုဆွဲနေရင်မှားသွားတာပဲဖြစ်ဖြစ်နောက်ပြန်ဆုပ်ချင်တာပဲဖြစ်ဖြစ်နောက်ပြန်မဆုပ်တော့ရှေ့ကိုပြန်တိုးချင်တာပဲဖြစ်ဖြစ်ကျွန်တော်ဒီလိုအားကိုသုံးလို့ရပါတယ်အကောင်းဆုံးကတော့ကျွန်တော်ခုန shortcut တွေကိုလည်းသုံးလို့ရတယ်လို့ဒီမှာဒီခုနပြောတဲ့ undo နဲ့ redo quick search bar ဘေးနားမှာရှိတယ်ဒီကလည်းကျွန်တော်သွားလို့ရပါတယ်အဲ့တော့ကျွန်တော်နောက်ဆုံးတစ်ခါပြန်ပြပေးမယ်ရိုးရှင်းဆုံးဆိုလို့ရှိရင်တော့လိုလဲကိုကျွန်တော်ဆွဲသွားတယ်ပေါ့နော်အဲ့တော့ကျွန်တော်မဆွဲချင်တော့ဘူးပြန်လို့ကျွန်တော်ဆိုလို့ရှိရင် undo လုပ်မယ် undo နော် redo ပြန်လုပ်မယ် redo နော်အချိန်ယူတဲ့နဲ့ပြန်လို့ချင်တယ်ဆိုလို့ရှိရင်နော် redo undo enter ပေါ့နော် undo enter ကိုပြည့်စုံရိုက်ပေးရပါတယ်အဲဆိုတော့နော်ကျွန်တော်ရဲ့ဒီသင်ခန်းစာလေးကို redo နဲ့ undo သင်ခန်းစာလေးကိုနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ရတဲ့ subscribe လေးလုပ်ပြီးအားပေးခဲ့ဖို့အတွက်ဖိတ်ခေါ်လိုပါတယ်အဲ့တော့ကျွန်တော်တို့ session 4မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ